အားလုံးမင်္ဂလာပါအလားလိုက် entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလိုက် entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ညဒီခေါက်မှာတော့ကိုဝန်ဆောင်စင်လိမ့်ဆက်ဆန်ခြင်းဟာအန်တရကင်းရလားမွေးဖွားလာမဲ့ကလေးကိုရောထိခိုက်နိုင်လားဆိုတာတင်ဆက်ပေးခြင်းပါတယ်စုံပြတ်တော်များများဟာကိုဝန်ဆောင်သားစင်မှာလိမ့်ဆက်ဆန်မှုပြုကြဖို့ကိုအနည်းငယ်ထိတ်လန့်နေတတ်ကြပါတယ်ဒါပေမဲ့မိမိတို့ရဲ့စာနာတွေကိုလည်းထိချုပ်ထားဖို့မတတ်နိုင်ကြပါဘူးတစ်စက်တည်းမှာလည်းမွေးဖွားလာမဲ့ရင်သွေးလေးရဲ့အတွက်လည်းစိုးရိမ်နေတတ်ကြပါသေးတယ်ကိုဝန်ဆောင်ခြင်းမှာတန်တရာကင်းကင်းနဲ့လိမ့်ဆက်ဆန်မှုပြုလုပ်နိုင်ကြစေဖို့အတွက်လူအများစိတ်ဝင်တစားမေးမြန်းထားကြတဲ့မိခွန်းလေးတွေရဲ့အဖြေကတော့နံပါတ်1ကိုဝန်ဆောင်စင်အမျိုးသားလေရင်ကနဲ့ထိုးသွင်းဆက်ဆံခြင်းဟာအန္တရာယ်ကင်းပါမလားအဖြေကတော့ကင်းပါတယ်ထိုးသွင်းနေစဉ်မှာတိမ်ဟာလှုပ်ရှားမှုအနည်းငယ်ဖြစ်သွားတာကိုခံစားရနိုင်ပါတယ်ဒီအခါမှာကလေးကိုသွားထိခိုက်ပြီလားလို့စိုးရိမ်တတ်ကြပါတယ်တိမ်ဟာကိုဝန်ဆောင်နေစဉ်မှာရခင်တမအချိန်တွေထက်ရွေ့ရနိုင်မှုမြင့်ပါတယ်ဒါအပြင်သရေသားဟာလည်းအထက်ထက်ကံရမှုတွေနဲ့ကောင်းဝင်စွာကြီးထွားနိုင်ပါပါဒီတော့ဆရာဝန်ကလိမ့်ဆက်ဆံမှုတားမြစ်ထားတဲ့အခြေအနေတွေကလွဲလို့ကြံပုံမှန်အခြေအနေတွေမှာကိုဝန်ဆောင်လိမ့်ဆက်ဆံခြင်းဟာအဆင်ပြေပါတယ်။အားနဲ့နေတဲ့တည်ငောင်းရှိသူတွေအနေနဲ့အချင်းအလေထားမှာနဲ့ကိုဝန်ဆောင်တွေကိုတော့လိမ့်ဆက်ဆံဖို့တားမြစ်ထားမှာပါ။80ရာခိုင်နှုန်းသောအင်တာဖက်အမျိုးသားတွေဟာမိမိကလေးကိုထိခိုက်သွားမှာကြောက်ကြပါတယ်။ဒါကြောင့်ကိုဝန်အဖို့ဆရာဝန်နဲ့ချင်းဆိုမှုတွေမှာမိမိရဲ့အင်တာဖက်ကိုပါခေါ်သွားပါအမျိုးသားလင်ကဟာထိုးသွင်းနေစဉ်အတွင်းဒရီသားကိုထိခိုက်မှုမရှိကြောင်းသိရှိသွားပါလိမ့်မယ်။နံပါတ်1ကိုဝင်ပြက်ကြနိုင်သလား။လိမ့်ဆက်ဆံခြင်းကြောင့်ကိုဝင်ပြက်ကြတာမျိုးမဖြစ်နိုင်ပါဘူး။ကိုဝင်ပြက်ကြတယ်ဆိုတာဒရီသားဟာပုံမှန်တိုင်းဖွံ့ဖြိုးမှုမရှိဘဲပြဿနာတစ်စုံတစ်ခုရှိနေလို့ပါ။2011ခုနှစ်လေလာချက်တွေအရကြမ်းကြမ်းမှမှပုံမှန်ကိုဝင်ရှိသူတွေမှာဆိုရင်လိမ့်ဆက်ဆံမှုဟာမိဖွားရမှာလွယ်ကူစေတယ်လို့တောင်ဆိုထားပါဗျ။လမစီပဲမွေးဖွားခြင်းမျိုးလည်းမဖြစ်နိုင်ပါဘူး။ဒါပေမဲ့မိမိရဲ့အင်တာဖက်နဲ့သာသစ္စာရှိရှိလိမ့်ဆက်ဆံတဲ့ပါတယ်။ပတ်စနာများတဲ့အခါလိမ့်ကတဆင့်ကူးဆက်ယောဂါတွေကူလာနိုင်ပါတယ်။ဒီအခါမှာတော့ကိုယ်ဝန်ပြတ်ကျခြင်း၊အသိမွေးခြင်း၊လမစီပဲမွေးဖွားခြင်းစတဲ့ပြဿနာတွေဖြစ်လာပါပါ။နံပါတ်၃လိမ့်ဆက်ဆံပြီးတွေးထွက်ခြင်းဟာဆိုရင်ရသလား။ကိုယ်ဝန်ရှိစဉ်မှာတိမ်ကောင်းဟာတာမန်ထက်ထိလွယ်ရှပဲပါတယ်။ဒါကြောင့်တွေးထွက်နိုင်ပါတယ်။ဒါပေမဲ့စွန့်ယုံအနေထားအနည်းငယ်ထွက်ခြင်းဟာကိစ္စမရှိပေမဲ့တွေးစင်းတာမရက်တော့တာမျိုးနာကျင်မှုတွေခံစားလာရတာမျိုးနဲ့ရက်တက်ပတ်အတော်ကြာသွေးဆင်းနေတာမျိုးဆိုရင်တော့ဆရာဝန်နဲ့သွားပြတင်ပါရယ်အချင်းအနေထားမှမှန်တာမျိုးတည်ရင်ပြင်ပတရေတဲတာမျိုးဖြစ်နိုင်လို့ပါလိမ့်ဆက်ဆံမှုတစ်ခုထဲနဲ့တော့သွေးအများကြီးဆင်းတာမျိုးမဖြစ်တတ်ပါဘူးအတူနေပြီးနောက်ပိုင်းတည်ရင်ကောင်းတိတ်ဆက်ခြင်းနဲ့ပတ်သက်လို့ဆရာဝန်နဲ့လည်းသွားရောက်တိုင်ပင်တင်ပါရယ်နံပါတ်၄ကိုဝန်ဆောင်စင်လိမ့်ဆက်ဆံခြင်းဟာနာကျင်မှုကိုဖြစ်စေတာပုံမှန်မှန်လားသွေးလည်ပတ်မှုနဲ့ဟော်မုန်းအပြောင်းအလဲကြောင့်မိမကိုရင်သားနဲ့နှုတ်ဒီကောင်းထိတ်တွေဟာတာမန်ထက်ထိပဲရှလွယ်တဲ့အနေထားပါဒါကြောင့်ပုံမှန်အချိန်တွေထက်နာကျင်မှုကိုပုံမှန်ခံစားရနိုင်ပါတယ်နာကျင်မှုကိုနည်းနိုင်သမျှနည်းစေနိုင်တဲ့နီလန်းလေးတွေကိုဖတ်စနာနဲ့အတူတူရှာဖွေသင့်ပါတယ်နံပါတ်5လိမ့်စိတ်အထွတ်ထိပ်ရောက်စေတဲ့အိမ်မက်တွေမတက်သလားမဟော်မုန်းမြင့်တက်လာပြီးသွေးလည်ပတ်မှုများလာတဲ့အတွက်ကိုယ်ဝန်ဆောင်အမျိုးသမီးတွေဟာအိယာနိုးကာစမှာလိမ့်ပိုင်းဆိုင်ရာစိတ်ကြေနပ်မှုတွေအလိုလိုခံစားလာရနိုင်ပါတယ်လိမ့်ဆက်အထွတ်ထိပ်ရောက်စေတဲ့အိမ်မက်တွေကြောင့်ပဲဖြစ်ပါတယ်။နံပါတ်6ကိုဝန်ဆောင်စင်လိမ့်ဆက်ဆံမှုပုံစံအနေထားဟာကလေးရဲ့လိမ့်ငယ်ပေါ်လွှမ်းမိုးနိုင်တယ်ဆိုတာဟုတ်ပါသလား။မဟုတ်ပါဘူး။ယုံမားပုံပြင်တွေပါ။လိမ့်ဆက်ဆံတဲ့ပုံစံဟာတတလေးမွေးမလား၊မိမိလေးမွေးမလားဆိုတဲ့အပေါ်မှာလုံးဝအုတ်တုံတက်ရောက်မှုမရှိပါဘူး။နံပါတ်7အမျိုးသမီးဟာစိတ်မပါတာမျိုးဖြစ်နိုင်သလား။ဖြစ်နိုင်ပါတယ်။ဟော်မုန်းအပြောင်းအလဲကြောင့်ခန္ဓာကိုယ်အတွက်ကိုပိုင်ဆိုင်ရတယ်လို့ခံစားရမှာဖြစ်ပါတယ်။ဒီခါမှာတော့လိမ့်စိတ်တွေကြာစင်းလာမယ်တက်တောက်တက်တာမရှိတော့ဘူးမောပန်းလွယ်လာမယ်စတာတွေကိုခံစားလာရမှာပါအထူးသဖြင့်နောက်ဆုံးသုံးလ third trimester တွေမှာပိုဆိုးတတ်ပါတယ်နံပါတ်၈ကိုယ်ဝန်ဆောင်လိမ့်ဆက်ဆံဖို့မိမိကိုယ်ကိုယုံကြည်မှုကြာစင်းလာတဲ့အခါဘာတွေလုပ်တင်တယ်လဲဒီလိုစိတ်ပစ္စည်းမှုတွေကိုအောက်ပါနီလာနေနဲ့ဖြေရှင်းပါနိုင်ငံအရေးရကကိုယ်ဝန်ဆောင်မင်းသမီး model လေးရဲ့ပုံတွေကိုကြည့်ပါသူကငါနဲ့တူပါလားသူအရန်လှတာပဲစသဖြင့်ဘဝသူကိုယ်ဝန်ဆောင်တွေရဲ့အလှကိုကြည့်ပြီးယုံကြည်မှုကိုတည်ဆောက်နိုင်ပါတယ်မိမိကိုယ်ကိုအားပေးတဲ့စကားတွေပြောနေလိုက်ပါဥပမာငါလှလိုက်တာငါကလေးလေးတစ်ယောက်ကိုလွယ်ထားတယ်စသဖြင့်ပေါ့ကိုယ်ဝန်ဆောင်ပိုက်ဖို့ကောင်းဝန်လှလာလေးတွေဝယ်ဖို့ပါကိုယ်ဝန်ဆောင်စဉ်တွေးလည်ပတ်မှုမှာပုံမှုကောင်းလာတာကြောင့်တင့်အသားရဲ့လှပမှုပိုရှိလာမှာပါ
Subi Nabare Atayibu, Atiwa Pine Sign Liper. Namako, Shanting Yamel in Sassanjin Rishila. A young son at Sassamu Rigo Shama, Uma Chabone Yagamu, Joto Sassanamu Rigo Shanting Yavame. A two the Pian Paiko, Jonet Chinam Taramuha, Dule Pamugo Peso Siloba. Ma Engago Lemo Dunamu Goro Loma Shan Java, Lee Jang Dujo Sujingo Pissi Nami, Tele Atijan Pianai Mare. Namata say, Kale may be betting Malisa Samu Pianet Satin Namele. Maybe Chapa Jama Satin Amare. Anaja Vitine, Pumon and Ore Tini Yawin, Lisa Samu Pianet Satin Amavi. See, I want that time in Bolo do Goen Sanji ma tweet up down and mucha link same of Ara to Shidlo, a two legend say she do that she mava. See, I won't got me in yet Jama Yitika Majam, Damia Tara new machine, say Charletta to Nilo Yavare. Taga the Bawa present to that pillow, Tane Batabi Mimikogo, a pit in say Pisiale, Malo Babu, Jesu Demare.